ကဲကျွန်တော်တို့ရင်ကုန်ပြောရှင်တာရော့ဗီရင်အစီအစဉ်ကိုကြည့်ရှုကြတဲ့မိတ်ဆွေအပေါင်းမိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်တို့အဖဒေါက်တာမင်းနေနိုင်တပည့်ရင်တူဖြစ်တဲ့ရဲမင်းအောင်မယန္တလင်းဖြစ်ပါတယ်ဒီတပတ်မှာဆိုရင်တော့ကျွန်တော်တို့လက္ခဏာကဏ္ဍဖြစ်ပါတယ်အဲ့တော့ဒီအစီအစဉ်မှာဆိုရင်တော့ကျွန်တော်တို့ရဲတရားကဏ္ဍဟာလာလက္ခဏာကဏ္ဍတပတ်စာဟောစရာဟာလာအမေးပေကဏ္ဍစသဖြင့်ကဏ္ဍအသီးသီးရှိတဲ့နဲ့ဒါလက္ခဏာကဏ္ဍပါအဲ့တပတ်ကိုတစ်ခုပေါ့လက္ခဏာနဲ့ပတ်သက်တဲ့ဘူဒ္ဓရရစရာတွေကျွန်တော်တို့လမ်းညွှန်ဟောကြားပေးနေတာဖြစ်ပါတယ်နော်အဲ့တော့ဒါအဘမင်းသင်ကကျွန်တော်တို့ပြီးခဲ့တဲ့ထားခဲ့တဲ့ပညာအမွေတဲ့အမှဟဲ့လားတပတ်ကိုတစ်ခုနဲ့ကျွန်တော်လမ်းညွှန်ခဲ့တာဟာအခုဆိုရင်လည်းလက္ခဏာဗီဒီယိုဖိုင်လေးတွေအများကြီးဖြစ်လာပြီဖြစ်ပါတယ်ဒီပုံမှန်လည်းကြည့်ရှုအားပေးကြတဲ့ဟဲ့လား like share လုပ်ပေးကြတဲ့မိတ်ဆွေများအားလုံးဒီကနေပြီးတော့အထူးပဲဝမ်းမြောက်ဝမ်းသာကျေးဇူးတင်ရပါတယ်အဲ့တော့ဒီတပတ်မှာဆိုရင်တော့ဒီမင်းကြောင်းလေးကိုကျွန်တော်တို့ပြောမှာဖြစ်ပါတယ်အဲ့ဒါဒီမြင်းကြောင်းလေးကတော့ဒီမှာပေါ့နော်နှလုံးလမ်းကြောင်းပေါ့နော်လက်တန်းအောက်ကထွက်လာတဲ့ပင်မနှလုံးလမ်းကြောင်းလေးကနော်လက်ကလေးအောက်နော်လက်ကလေးအောက်စနေဂျူကုန်အဲ့တော့လက်ကလေးအောက်စနေဂျူကုန်မှာအောက်ဆုံးမှာဆိုရင်လက်ကလေးအောက်မှာဆိုအရစ်ကလေးတစ်ခုရှိတယ်ပေါ့နော်အရစ်ကလေးတစ်ခုရှိတယ်အဲ့ဒီရဲ့အရစ်ကလေးကိုမှ तू ကကြော်ပြီးတော့ဖောက်ထွက်သွားတာအဲ့တော့ပင်မနှလုံးလမ်းကြောင်းဟာစနေဂျိုကုံမှာရှိတဲ့လက်ကလေးအောက်မှာရှိတဲ့အောက်ဆုံးလက်အရစ်ကလေးကိုထိယုံနေမဟုတ်ဖောက်ထွက်ပြီးကြော်သွားတာပေါ့နည်းနည်းလေးကြော်ထွက်သွားတာအဲ့လိုလူမျိုးပေါ့အဲ့လိုအမှတ်သားရှိတဲ့ပုံကူမျိုးဟာတဲ့နော်အခုလိုပြတဲ့အမှတ်သားရှိတဲ့ပုံကူမျိုးဟာအမျိုးသားမှပဲပါပါအမျိုးသမီးမှပဲပါပါချစ်သူခိုင်းသမျှလှုပ်တဲ့အမှတ်သားဖြစ်ပါတယ်ချစ်သူကဘာဆိုပါလှုပ်တာပဲသူ့ပေါ်ချစ်သူကချစ်နေရင်ပြီးရောသူ့ပေါ်ချစ်သူကတကယ်ချစ်ရင်ပြီးရောဘာမစိုးခိုင်းသမျှလှုပ်တယ်နောက်ဆုံးအသက်ပင်တည်ရမလားတည်ရဲတယ်ဆိုတဲ့မြင်ကြောင်မျိုးဖြစ်ပါတယ်အဲ့တော့ဟာလာဘလောက်မြင့်တဲ့တောင်ကြီးကနေခုံချပြမလားဆိုလဲချပြရဲတဲ့เนาะတတ္တိအမတန်ကောင်းတဲ့ချစ်သူခိုင်းသမျှလှုပ်တဲ့လက္ခဏာအမှတ်သားဖြစ်ပါတယ်အဲ့တော့ तू ကသူ့ကိုချစ်နေဖို့ပဲလိုတယ်အကုန်ပေးဆက်ရဲတယ်เนาะ तू ဘဝလားသူ့ရဲ့ပစ္စည်းဥစ္စာရန္နာရွှေငွေလားနောက်ဆုံး तू အသက်ကိုတောင်လားအဲ့လိုပေါ့အလွန်အမင်းသူ့ကိုချင့်ပြီးတော့အရာအလုံးပေးဆက်ဖို့မတွန့်တို့ဘူးနောက်မဆုတ်ဘူးအရန်ကိုရဲတင်လွန်းနဲ့เนาะအချစ်နဲ့ပတ်သက်တဲ့အမှတ်သားမင်းကြောင်းဖြစ်ပါတယ်အဲ့တော့ဒီမင်းကြောင်းပါလာခဲ့မယ်ဆိုရင်တော့ကိုယ့်ရဲ့ချစ်သူမှာကိုယ့်ရဲ့ချစ်သူဟာကိုယ့်ကိုချစ်နေပြီးတော့ဘာမဆိုပေးဆက်မယ်ဟုတ်လားဘယ်လိုအတတ်အနယ်ပဲကြုံကြုံလုပ်မယ်ဆိုတဲ့မင်းကြောင်းဖြစ်ပါတယ်အဲ့တော့ကိုယ်လက်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့ချစ်သူရှိနေရင်ကိုယ့်ချစ်သူရဲ့လက်မှာပဲဖြစ်ဒီမင်းရောမရပိုင်တော့အခုပြောသလိုမျိုးဖြစ်ပါလိမ့်မယ်လို့ကျွန်တော်တို့ဒီနေရာနေပြီးတော့လက်ညွန်လိုက်ရပါတယ်အဲ့တော့အများဆုံးအရေအတွက်များစွာရာဂိုင်တို့များစွာအဲ့မင်းရောပါတဲ့သူတွေကိုကျွန်တော်တို့ဘေးရင်ဟောတဲ့အခါမှာလည်းအဲ့ဒီလိုမျိုးဖြစ်နေတာရှိနေတာကိုကျွန်တော်တို့တွေ့ကြုံခဲ့ရဘူးပါတယ်အဲ့တော့ဒါလေးကိုလည်းစမ်းစစ်ချိန်ဆနိုင်အောင်လက္ခဏာနဲ့ပတ်သက်လို့သိမှတ်ဖွယ်လေးတစ်ခုကိုလက်ညွန်ရင်းအလုံးပဲဘူသူဒ္ဓတွေထွေပြားနိုင်ကြပါစေပြည့်စုံနိုင်ကြပါစေလို့ဆန္ဒပြုရင်းနှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစေ